စကိုင်းတိုင်းအတွင်းမှာရှိတဲ့ချင်းတွင်းမြစ်ဟာမုံရွာမြို့ရဲ့အနောက်ဘက်ကနေကက်လျက်စီးဆင်းနေတဲ့မြစ်ဖြစ်ပြီးမုံရွာစိတ်ကန်းကနေခန်းဒီအထိရေလန်းခရင်းနဲ့သွာလာရမှာအသုံးပြုနေရတဲ့မြစ်လည်းဖြစ်ပါတယ်။ချင်းတွင်းမြစ်ဟာစကိုင်းတိုင်းရဲ့ကုန်စည်စီးဆင်းဆက်သွယ်မှုဒေသအတွင်းစီးပွားဖြစ်တွန်းမှုအတွက်မြစ်ကြောင်းတစ်လျှောက်မှာရှိတဲ့မြို့ရွာတွေနဲ့သွာလာဆက်သွယ်ရမှာအဓိကအားထားနေရတဲ့မြစ်လည်းဖြစ်ပါတယ်။လက်ရှိမှာတော့ပြီးခဲ့တဲ့ဇွန်လကစတင်ပြီးညရေတိုးလာတာကြောင့်ရေလန်းခီးဆက်သွယ်မှုမှာညံဆန်လာခဲ့ပြီးကုန်စည်တင်ဖို့ရောင်းချမှုမှာအရင်လတွေကထက်မြင့်တက်လာခဲ့ပြီးကုန်တင်ကုန်ချမိသားစုတွေလည်းစားဝတ်နေရေးအဆင်ပြေလာတာလည်းဖြစ်ပါတယ်။ဖြိုးဝေလို့ခေါ်ပါတယ်။ကျွန်တော်ဒီမှာကုန်တင်ကုန်ချလုပ်နေတာပေါ့ကျွန်တော်။ဒီလူရာဒီကာလရောက်ပြီဆိုရင်ကျွန်တော်တို့အနေနဲ့မော်တော်လေးအဝင်ထွက်နှဲသွားပြီဆိုရင်တော့စောက်ဝင်နေပြီတော်လေးကိုယုံခံရမှာဒါအခုလိုမျိုးမိုးရင်းကာလာလေးစပြီဆိုတော့ねဒါလေဝင်လေထွက်လေးတွေများလာတယ်เนาะကုန်တင်တဲ့မော်တော်လေးတွေများလာဆိုတော့စောက်ဝင်နေပြီတော်လေးတွေကြည်လင်မှုလေးတွေတော့ရှိကြတာပေါ့ဗျာဒါအပြင်ပြီးခဲ့တဲ့လတွေကရေချောင်းကျက်ပြီးရေရင်သွားလာမှုနှေးကွေးကြန့်ကြာတာတွေကြောင့်ကုန်စည်တင်ဖို့ရောင်းချရမှာရေလန်းခရီးထက်ပိုတဲ့တန်စာကတွေပေးပြီးကုန်းလန်းခရီးကနေတင်ဖို့ရောင်းချခဲ့ရတယ်လို့တိုင်းရေချောင်းပို့ဆောင်ရေးကတာဝန်ရှိသူတို့ကပြောပါတယ်။ရေချောင်းကတော့ကျွန်တော်တို့ transport မှာတော့เนาะဈေးစကားတက်တာတော့ပို့တက်တာတယ်ဆိုတော့ရေချောင်းနဲ့တော့အများဆုံးကျွန်တော်ကုန်ပစ္စည်းတွေပို့ဆောင်တာပေါ့နော်။အဲကုန်ပစ္စည်းတွေပို့ဆောင်တယ်။ပို့ဆောင်တဲ့ကျွန်တော်တို့အနေထားမှာရေချောင်းချက်တော့တော့ဥပမာအဲမြို့တစ်မြို့ကျွန်တော်တို့တောင်းရက်သွားမယ်ဆိုရင်အချိန်မှာအဲတရက်ခွဲနှစ်ရက်ပေါ့နော်အဲဒါမျိုးလေးတွေကျွန်တော်တို့တက်သွားပေါ့မြန်ဆန်းလာတာပေါ့နော်အဲကျွန်တော်တို့ဒီပုံပစ္စည်းတွေကလည်းအဲမြန်လေးရောက်တာပေါ့ဥမာပုတ်ကုန်သုံးကုန်ဆိုရင်လည်းမြန်လေးရောက်တော့ကျွန်တော်တို့ဒီမိုးရင်းကာလမှာတော့ကျွန်တော်တို့ကိုယ်ဆောင်ရည်ပို့ပြီးတော့အဆင်ပြေပါတော့နော်မုံရမြို့မှာချင်းတွင်းမြစ်အတွင်းပြင်းစွဲနေတဲ့ရေရင်အသင်းပေါင်း10ကျော်ရှိနေပြီးခရီးသည်တင်ရေရင်140နဲ့ကုန်တင်ရေရင်စုစုပေါင်း590ကျော်ပြင်းစွဲနေတာလည်းဖြစ်ပါတယ်ရှင်